ပြန်တော့မယ် grab နဲ့ပြန်မှာလေတည်ရမှာညဘက်ဆိုချောလေးဆိုကြောက်တယ်လीနော်အားလုံးပဲလက်ဆောင်လေးကျေးဇူးအများကြီးတင်ပါတယ်ချစ်ပေးကြတဲ့တူတယောက်လူစီတောင်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်အဒမီရောစိတ်ဆိုးနေပါတယ်ဥပါကျေးဇူးပါဥပါရဲ့လက်ဆောင်လေးအတွက်ကျေးဇူး